ှစ်ဖက်အဆင်ပြေတဲ့အချိန်မှာပြန်လည်ဆွေးနွေးမယ်ဆိုတဲ့စကားချက်နဲ့မိုင်းလာဆွေးနွေးပွဲကတော့ပြီးဆုံးသွားခဲ့ပါတယ်။တရုတ်ရဲ့ကမကထပြုမှုနဲ့မြောက်ပိုင်းမဟာမိတ်ညီနောင်၃ဘွဲဖြစ်တဲ့ရခိုင်တပ်တော် A ပလောင်တအောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNLA မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ် MNDAA ကိုကံအဖွဲ့နဲ့စစ်ကောင်စီအမျိုးသားစီလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီ NSPNC ကိုယ်စားလှယ်တို့ရဲ့ဇွန်လ၁ရက်နေ့ကစပြီးရှမ်းပြည်နယ်အရှေ့ပိုင်းအထူးဒေသလေးမိုင်းလာမြို့မှာဆွေးနွေးကြတာဖြစ်ပါတယ်ဆွေးနွေးပွဲရက်ကို3ရက်သတ်မှတ်ထားခဲ့ပေမယ့်2ရက်မြောက်တဲ့နေ့မှာပဲနိုင်ငံရေးကိစ္စရက်တွေကိုသဘောတူညီမှုမရဘဲပြီးဆုံးသွားခဲ့တာဖြစ်ပါတယ်ဆွေးနွေးပွဲကိုလက်ခံစီစဉ်ပေးခဲ့တဲ့မိုင်းလာအဖွဲ့အတွင်းရေးမှူးဦးကြည်မြင့်ကတော့ဘယ်အကြောင်းအရာတွေဆွေးနွေးတာကိုမသိရဘဲဆွေးနွေးပွဲဖြစ်မြောက်ဖို့နေရာထိုင်ခင်းစားတောက်ရေးနဲ့လုံခြုံရေးကိစ္စကိုသာအကျိုးဆောင်ပေးခဲ့တာလို့ဆိုခဲ့ပါတယ်။အခုဆွေးနွေးပွဲကိုစစ်ကောင်စီနဲ့ငြိမ်းချမ်းရေးဆွေးနွေးနေတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အမျိုးသားဒီမိုကရေစီမဟာမိတ်တပ်မတော် NDAA မိုင်းလာအဖွဲ့ထိန်းချုပ်ထားတဲ့မိုင်းလာမြို့မှာပြုလုပ်ခဲ့တာဖြစ်ပါတယ်။အဲ့ဒီဆွေးနွေးပွဲကိုစစ်ကောင်စီဘက်က NSPNC ဥက္ကဋ္ဌဒူပိုချုပ်ကြီးရာပြည့်ဒူပိုချုပ်ကြီးဝင်းပိုရှိန်အငိမ့်စားဒူပိုချုပ်ကြီးဦးခင်စောဦးတရိကန်တိုင်းစစ်ဌာနချုပ်ဒူတိုင်းမူဘိုးမှူးချုပ်ထွန်းမြတ်ရွှေတို့ပါဝင်ခဲ့ပြီး AA ဘက်ကဒူစစ်ဦးစီးချုပ်ဒေါက်တာညိုထွန်းအောင် TNLA ဘက်ကဒူဥက္ကဋ္ဌတာခုလန်MNDA ဘက်ကဒူဥက္ကဋ္ဌရန်ဝေကျုံဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့တွေတက်ရောက်ခဲ့လို့သိရပါတယ်။တရုတ်နိုင်ငံဘက်ကတော့ယူနန်ပြည်နယ်နိုင်ငံသားရှေးရာအထူးတန်တမန်မစ္စတာကော့ပေါင်တက်ရောက်ခဲ့လို့မိုင်းလာအဖွဲ့ကထုတ်ပြန်ခဲ့ပါတယ်။ဒါပေမဲ့ဆွေးနွေးပွဲဟာဒုတိယရက်အရောက်မှပဲပြတ်သွားတာကြောင့်တရုတ်တန်တမန်ဝင်ရောက်ဆွေးနွေးခဲ့တာရှိမရှိတော့မသိရပါဘူး။ဆွေးနွေးပွဲမှာပါတီစုံဒီမိုကရေစီစနစ်ခိုင်မာစေရေးဒီမိုကရေစီနဲ့ဖက်ဒရယ်စနစ်အခြေခံတဲ့ပြည်အောင်စုတည်ဆောက်ရေးငြိမ်းချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဖန်ဆီးထားသူတွေပြန်လွှတ်ပေးဖို့မတရားအသိင်းကနေပယ်ဖျက်ပေးဖို့နဲ့မောခာမုံတိုင်းထန်တင်ပြည်သူတွေစီကိုလူသားချင်းစာနာမှုအကူအညီတွေအစဉ်ပြေစွာရောက်နိုင်ဖို့ဆွေးနွေးခဲ့တယ်လို့စစ်ကောင်စီသတင်းစာကဖော်ပြခဲ့တာတွေ့ရပါတယ်ဒါအပြင် NSPNC ဥက္ကဋ္ဌဒူပိုချုပ်ကြီးရာပြည့်ကလက်ရှိအခြေအနေမှာမြမစစ်တပ်အနေနဲ့အာဏာသိမ်းတာမဟုတ်ဘဲအာဏာထိန်းထားတာသာဖြစ်ကြောင်းပါတီစုံဒီမိုကရေစီရွေးကောက်ပွဲကျင်းပသွားမှာကိုထောက်ခံပေးဖို့နဲ့တိုင်းရင်းသားတွေရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုဆွေးနွေးဖို့ NCA လမ်းကြောင်းအတိုင်း2008အခြေခံဥပဒေအတိုင်းဆောင်ရွက်သွားမယ်လို့လည်းဆွေးနွေးခဲ့တယ်လို့ဆိုထားပါတယ်ဆွေးနွေးပွဲတက်ရောက်ခဲ့တဲ့ကိုယ်စားလှယ်တချို့ရဲ့ပြောကြားချက်အရတော့စစ်ကောင်စီဘက်ကနိုင်ငံရေးကိစ္စတွေကိုဆွေးနွေးလိုပေမဲ့မြောက်ပိုင်းအဖွဲ့တွေဘက်ကမဆွေးနွေးလိုတဲ့ပြဿနာကြောင့်ဆွေးနွေးပွဲရနာလိုက်ရတာလို့ဆိုခဲ့ကြပါတယ်။ AA ရဲ့ပြောရေးဆိုခွင့်ရှိသူခိုင်တုခါကတော့မြောက်ပိုင်းအဖွဲ့တွေအနေနဲ့ဖမ်းဆီးထားသူတွေပြန်လွှတ်ပေးဖို့မတရားအသိမ်းကနေပယ်ဖျက်ပေးဖို့ရခိုင်မုံတိုင်းတဲ့ပြည်သူတွေကိုအကူအညီအမြန်ဆုံးရရှိဖို့ဆိုတဲ့အချက်၃ချက်ဆွေးနွေးခဲ့တယ်လို့ဆိုပါတယ်။စစ်ကောင်စီဘက်ကဆွေးနွေးချက်တွေကိုတော့အပြန်အလှန်ဆွေးနွေးရမလုပ်ဘဲနားထောင်ပြီးပြန်လာခဲ့တယ်လို့ဆိုခဲ့ပါတယ်။စစ်ကောင်စီဘက်ကတော့မိုင်းလာဆွေးနွေးပွဲနဲ့ပတ်သက်ပြီးအကြေတဝင့်ဖော်ပြခဲ့တာမတွေ့ရပဲဆွေးနွေးပွဲပထမရက်မှာပါတီစုံဒီမိုကရေစီနိုင်ငံရေးစနစ်ခိုင်မာစေရေးငြိမ်းချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်လက်တွဲပူးပေါင်းဆောင်ရွက်ရှိယုံကြည်မှုတည်ဆောက်ရေးဖန်ဆီးထားသူတွေပြန်လည်လွတ်မြောက်ရေးမတရားအသိမ်းကနေပယ်ဖျက်ရေးနဲ့မောခမုံတိုင်းတန်တဲ့ပြည်သူတွေစီကိုလူသားချင်းစနစ်ဟောက်ထားမှုအကူအညီတွေအမြန်ဆုံးရောက်ရှိရေးကိစ္စတွေကိုနှစ်ဖက်အပြန်အလှန်ဆွေးနွေးခဲ့ကြရတယ်လို့ဆိုထားပါတယ်။ဆွေးနွေးပွဲဒုတိယရက်မှာမပြီးပြတ်သေးတဲ့ကိစ္စတွေကိုဆက်လက်ဆွေးနွေးညှိနှိုင်းခဲ့ပြီးနှစ်ဖက်အဆင်ပြေတဲ့အချိန်မှာပြန်လည်တွေ့ဆုံဆွေးနွေးသွားမယ်လို့ပဲစစ်ကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ကထုတ်ပြန်ခဲ့တာဖြစ်ပါတယ်။အခုလိုဆွေးနွေးပွဲပြတ်သွားခဲ့တာကြောင့်တရုတ်နဲ့စစ်ကောင်စီအတွက်တော့မှန်းချက်နဲ့နှမ်းထွက်မကိုက်ဖြစ်ခဲ့မှာသိကြပါတယ်။တရုတ်ဟာမြန်မာပြည်မှာရှိနေတဲ့သူတို့အကျိုးစီးပွားတွေမပြတ်စီးဖို့နဲ့နောက်ထပ်အကျိုးစီးပွားပေါင်းများစွာအတွက်မြန်မာအရေးကိုမြန်မြန်ဆန်ဆန်ပြန်လည်တည်ငြိမ်မှုရဖို့ဖြက်လန်းနည်းနဲ့စူးစမ်းနေတာဖြစ်ပါတယ်။စကောင်စီကလည်းຫນွေဦးတော်လည်ရေးအင်အားစုတွေကိုခြေမုံနိုင်ဖို့အတွက်အင်အားကြီးတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေသူတို့ဘက်ပါလာအောင်
တရုတ်အကူအညီနဲ့ကြိုးစားနေရပါဒီလိုရည်ရွယ်ချက်ကိုစီနဲ့မှုမိုင်းလာဆွေးနွေးပွဲအထမမြောက်ခဲ့တာဟာတရုတ်နဲ့စစ်ကောင်စီနှစ်ဖက်စလုံးအတွက်မျှော်လင့်ချက်မဲ့တယ်လို့ဖြစ်သွားမှလည်းသိကြပါတယ်တရုတ်အနေနဲ့မြန်မာပြည်ကိုအမြန်ဆုံးတည်ငြိမ်စေချင်တာအကြောင်းမဲ့တော့မဟုတ်ပါဘူးမြန်မာပြည်အမြန်ဆုံးတည်ငြိမ်အေဂျင့်မှာသူတို့ရဲ့ရှင်ရင်ဆွဲလုပ်ငန်းတွေပြန်လည်လည်ပတ်နိုင်မှာဖြစ်တယ်လို့နောက်ထပ်ရင်းနှီးမြှုပ်နှံမှုအသစ်တွေအတွက်လည်းခြေလှမ်းသစ်စနိုင်မှာကြောင့်ဖြစ်ပါတယ်လက်ရှိမြန်မာပြည်အခြေအနေအရတွေးဆောင်ဆွေးနွေးအဖြေရှာဖို့တင့်တော်တဲ့အတွက်တိုက်တွန်းနေရမျိုးမဟုတ်တယ်လို့မြန်မာပြည်အခြေအနေမှာစစ်ရေးအရဖြေရှင်းရမယ့်အချိန်လားဆွေးနွေးရမယ့်အချိန်လားဆိုတာကိုလည်းတရုတ်တို့စိတ်မဝင်စားတာအမှန်ပါပဲဒီလိုမြောက်ပိုင်းသုံးဖွဲ့လိုလာတဲ့ကိုပိုင်အုပ်ချုပ်ခွင့်ရာရေးနဲ့ကိုပိုင်ပြတ်ထန်းခွင့်ကိုလည်းတရုတ်တို့စိတ်မဝင်စားပါဘူးသူတို့လိုလာတာကတရုတ်အကျိုးစီးပွားဖြစ်ထွန်းရေးပဲဖြစ်ပါတယ်ဒါကြောင့်လည်းတရုတ်အစိုးရဟာ2022ခုနှစ်နှစ်ကုန်ပိုင်းကစပြီးမြမအရေးအတွက်ခြေလန်းခက်စစ်စိတ်နဲ့အချိန်မီဝင်ရောက်ခဲ့ရလို့ထင်ပါတယ်ပထမဆုံးအာရှရေးရာတရုတ်အထူးတန်မစ္စတာတိန်ရှီကျွန်းမြမပြည်ရောက်လာခဲ့ပြီးနေပြည်တော်နဲ့မြောက်ပိုင်းအဖွဲ့တွေချာမှာပြာများခဲ့တာကိုတွေ့ရမှာပါဒုတိယအနေနဲ့တရုတ်ကွန်မြူနစ်ပါတီဗဟိုကော်မတီလည်းဖြစ်ယူနန်ပြည်နယ်ပါတီအတွင်းရေးမှူးလည်းဖြစ်သူမစ္စတာဝန်နင်းတတိယအနေနဲ့တရုတ်ကွန်မြူနစ်ပါတီနိုင်ငံတကာဆက်ဆံရေးဌာနကြီးအာရှဘူရိုညွှန်ကြားရေးမှူးချုပ်မစ္စတာဖုန်ရှူပင်တရုတ်နိုင်ငံတော်ကောင်စီဝင်တဲ့နိုင်ငံသားရေးဝန်ကြီးမစ္စတာချင်ကန်တရုတ်နိုင်ငံရဲ့ခိတ္တစစ်ပတ်ထောက်လှမ်းရေးညွှန်ကြားရေးမှူးချုပ်မေဂျာဂျန်နရယ်ရန်ရန်မြန်မာနိုင်ငံဆိုင်ရာတရုတ်တန်အမတ်ချန်ဟိုင်းတို့ရဲ့နေပြည်တော်ခရီးစဉ်တွေကိုဆက်တိုက်တွေ့ခဲ့ရတာဖြစ်ပါတယ်ဒီခရီးစဉ်တွေအားလုံးမှာတရုတ်အနေနဲ့မြန်မာပြည်ငြိမ်းချမ်းရေးဆိုတာထက်တရုတ်အကျိုးစီးပွားတိုးတက်ရေးအတွက်သာအလေးထားပြီးဆွေးနွေးကြကြတာကိုလည်းတွေ့ရမှာဖြစ်ပါတယ်စစ်ကောင်စီရဲ့ရည်ရွယ်ချက်ကလည်းရှင်းရှင်းလေးပါစစ်ကောင်စီအနေနဲ့လက်ရှိမြန်မာပြည်အခြေအနေကိုထိန်းနိုင်ဖို့ဆိုရင်အင်အားကြီးတိုင်းရင်းသားစနစ်ကိုင်အဖွဲ့တွေဖြစ်တဲ့မြောက်ပိုင်းသုံးဖွဲ့နဲ့အပြည့်ရထားနိုင်ဖို့လိုအပ်နေတာဖြစ်ပါတယ်။ဒါဟာစစ်ကောင်စီအတွက်အဓိကပြဿနာဖြစ်နေတဲ့မဟာဗျူဟာတစ်ရက်လည်းဖြစ်နေပါတယ်။စုစုပေါင်းအင်အား 4,000 ခွဲကနေ 5,000 နီးပါးရှိပြီးတိုက်ရိုက်ခိုက်ရရှိတဲ့မြောက်ပိုင်းအဖွဲ့တွေနဲ့သာအပြည့်ရထားနိုင်မယ်ဆိုရင်ဒီမလက်နက်ကဒီမိုကရက်တစ်အင်အားစုနဲ့မြောက်ပိုင်းအဖွဲ့ကိုခွဲထုတ်နိုင်မှာဖြစ်တဲ့အပြင်တနင်္ဂနွေလုံးမှာစစ်မျက်နှာဖွင့်ထားရတဲ့စစ်ကောင်စီအတွက်လည်းအသက်ရှူခြောက်သွားမယ်သဘောဖြစ်ပါတယ်။ဒါမှလည်းပြည်မဒီမိုကရက်တစ်အင်အားစုနေဦးတော်လည်းအင်အားစုနဲ့ PDF တွေကိုအာယုံစိုက်ချေမုန်းနိုင်ဖို့အခွင့်အလမ်းရသွားမှာဖြစ်ပါတယ်။ဒါအပြင်အဲ့ဒီအင်အားစုတွေနဲ့မြောက်ပိုင်းသုံးဖွဲ့ကိုခွဲထုတ်ထားပြီးကိုပိုင်ပြတ်ထန်းခွင့်နဲ့ဖက်ဒရယ်ပြဿနာကို MCA 2008အခြေခံဥပဒေပြင်ဆင်ရေးဖို့နဲ့အချိန်ဆွဲဟနိုင်မှာလည်းဖြစ်ပါတယ်။ဒီအကြံအစီအစဉ်နဲ့စစ်ကောင်စီဟာတရုတ်အကူအညီယူပြီးမိုင်းလာဆွေးနွေးပွဲကိုပုံဖော်ခဲ့တာဖြစ်နိုင်ပါတယ်။ဒါပေမဲ့စစ်ကောင်စီရဲ့အကြံအစီနဲ့မလုံးတွေဟာကြိမ်ဖန်များစွာခံရပေါင်းများနေပြီးဖြစ်တဲ့တိုင်းမာလက်နက်ကိုင်အဖွဲ့အစည်းတွေအတွက်အလုံးမဖြစ်ခဲ့ပါဘူး။မြန်မာစစ်တပ်ရဲ့ဆရာဇဝတ်မှုမျိုးစုံကျူးလွန်တာကိုကြုံခဲ့ရပြီးဖြစ်တဲ့အပြင်အခွင့်အရေးရတာနဲ့ပိတ်ဆို့ချိန်မုံဖို့စစ်ကောင်စီဘက်ကပြန်လည်စူးစမ်းလာမယ်ဆိုတာကိုမြောက်ပိုင်းအဖွဲ့တွေကတွက်ဆထားခဲ့ပုံရပါတယ်။ဒါကြောင့်လည်းစစ်ကောင်စီရဲ့ဆွေးနွေးမှုကိုမြောက်ပိုင်းအဖွဲ့တွေဘက်ကဘာဆွေးနွေးမှုမှပြတ်မလုပ်ပဲချပြန်လာခဲ့တာဖြစ်ပါလိမ့်မယ်။စစ်ကောင်စီအနေနဲ့သူတို့ရဲ့ဟန်ဆောင်မျက်နှာဖုံးကိုကြကြတောင်မတက်ထားနိုင်ခဲ့ပါဘူး။မိုင်းလာဆွေးနွေးပွဲပြတ်အပြီးမှာကိုကံအဖွဲ့ MNDAA နဲ့တိုက်ပွဲတွေစတိုက်ဖြစ်ခဲ့တာတွေ့ရပါတယ်။ကိုကံအဖွဲ့ရဲ့ထုတ်ပြန်ချက်အရတော့မိုင်းလာမှာဆွေးနွေးနေစဉ်အတွင်းမှာပဲလာရှိုးခရိုင်အတွင်းက MNDAA ရဲ့စခန်းတစ်ခုကိုစစ်ကောင်စီတပ်ကစတင်ဝင်ရောက်တိုက်ခိုက်ခဲ့တယ်လို့ဆိုထားပါတယ်။အဲ့ဒါကြောင့်နှစ်ဖက်အဆင်ပြေတဲ့အချိန်မှာပြန်လည်တွေ့မယ်လို့ဆိုထားတဲ့တရုတ်နဲ့စစ်ကောင်စီတို့ရဲ့မိုင်းလာဆွေးနွေးပွဲကတော့လုံးဝနှစ်ထီတန်သွားခဲ့ပြီလို့ပဲဆိုရပါတော့မယ်။